ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Chalk One Channel ကနေပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါရစေ။ဒီကနေ့ကျွန်တော်တို့ရဲ့ Channel ကနေတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့ဆရာတာတီရဲ့ခေါင်းပြတောင်စမဖဲဝါဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါရစေ။တင်ဆက်မှုကိုမစခင်ကျွန်တော်တို့ရဲ့ Channel လေးကို Like and Subscribe လုပ်ပြီးတော့ Notify Bell လေးကိုလည်းနှိပ်ပေးသွားပါအောင်ဗျ။ကဲဒါဆိုလို့ရှိရင်တော့စလိုက်ကြအောင်ဗျာ။အကြီးရဲ့အကြီးဟာတာတီအကြီးရောကွာ။ကျုပ်ကအိမ်ရှိကမကြီးပင်အောက်ကကပြစ်ပေါ်မှာနှီးထိုးဖို့လုပ်နေတာဗျ။ကျုပ်တို့အညာမှာကဘာပဲကြည့်ကြည့်နှီးနဲ့တစ်ခုတ်ဝါခုတ်ကြတယ်ကြက်ထောင်နဲ့ယုံထောင်နဲ့တော့ဝက်ပြီးထောင်နဲ့ပြီးဆိုတာထောင်ချောက်ကိုပြောတာဗျဖဲလီစကောစကားရက်လဲနှီးနေပဲလေကိုကြီးစိန်လောင်းကကျုပ်ကိုရေးပြပြီးဝိုင်းနေဝင်လာတယ်ကိုကြီးစိန်လောင်းကအလုတ်ကလည်းလှုပ်လှုပ်တယ်လူဗျအားသောင်းရင်လည်းအငြိမ့်နေတဲ့သူမဟုတ်ဘူးတော်လဲတောင်းနဲ့သွားပြီးကိုကြီးစိန်လောင်းကကျုပ်အမိနဲ့အဖကိုလှုပ်ခင်တာဗျမကြမကြအိမ်လဲလာလေတယ်လေတာဒီတို့ကတော့တဲလဲအလောက်လောက်တာကိုကအငြိမ်နေတဲ့လူကိုမရှိဘူးဒါကြောင့်လဲထနောင်းကုန်းနေမကောက်ဘူးပန်ဝေးကုန်းကအပြိုတွေပါမင်းကလွတ်တဘောကြနေတာကိုကြီးစိန်လောင်းကကျုပ်ကိုစတာပြုကိုကြီးစိန်လောင်းရဲ့တော်ဆန်းပါဗျာမဟုတ်ကဟုတ်ကရီဘာမဟုတ်ရမှာတော့ကတချို့အပြိုတွေပြောသည်ဗျတာဒီကပန်ဝေးကုန်းကစုံမလှရင်တယောက်ပဲမိမလို့ထင်တာနဲ့တူတယ်တခြားအပြိုတွေကိုတစ်ချက်တောင်မကြည့်ဘူးတဲ့ဗျာဟုတ်လဲဟုတ်တာပဲတာဒီရဲ့ငါလည်းမင်းကိုတတိထားပြီလေ။ဗန်ဝေကုန်းဘိုးအောင်စိန်သမီးကြီးလှရင်ကလေးတေးသွားကြတဲ့ကမဆိုးဘူးကြီးတို့ဖြစ်သွားတာပဲကွာ။ဗဲမင်းကလေးကမှစိတ်မဝင်စားတော့ဘူး။ကျုပ်စိတ်ထဲမှာလှရင်ကအမြဲတမ်းရှိနေတာဗျကိုကြီးစိန်တော်ရဲ့။ကျုပ်ကကျုပ်ရင်နဲ့ရှိတဲ့အတိုင်းပြောလိုက်တာပါဗျ။ကိုကြီးစိန်တော်ကမျက်နှာပြတ်သွားရောဗျ။ကျုပ်ပြောလိုက်တာကိုစိတ်မကောင်းဖြစ်သွားတဲ့ပုံပဲ။ငါအစတာပါကွာ။စိတ်မကောင်းမဖြစ်ပါနဲ့။ငါအကြီးကိုမြစ်တေလာဖို့တာ။ဘယ်ကမြစ်တေတော့ဗျ။ကျုပ်တောင်တောင်ပေါ်တက်ပြီးမြစ်ချိုးမလားလို့တွေးနေတာဒါကဒီနားနေချိုးလာတဲ့မြစ်တွေပါကွာခါတောင်တို့ချက်မယုံတို့ဘက်ကချိုးလာတဲ့မြစ်တွေကတိတ်မကောင်းလာပါဘူးကွာခါပြက်တောင်ကမြစ်တွေရမှာကောင်းတာကွာဗျာခါပြက်တောင်ဟုတ်လားကိုကြီးစိတ်တော်အေးလေကွာခါပြက်တောင်မှာကဒီချိန်ဆိုမြစ်တွေလှုပ်ပေါ်နေကွာမြစ်ပေါ်တော့တောဝက်တွေလာတယ်ငါတော့မြစ်ချိုးရင်တောဝက်သွားထောင်မလားလို့နော်ဒီလူတွေပြောတော့ခေါင်းပြက်တောင်မှာခေါင်းပြက်သေးသေးကြီးရှိရဲ့ဆိုဒါတော့ငါမသိဘူးတာတေခေါင်းပြက်တော်မှာအုတ်ကူကြီးတစ်လုံးရှိရတော့ငါသိရယ်ဘယ်တော့ကဘဒူသေးလို့မြုပ်ထားတယ်တော့ငါမသိဘူးကွာဗျာဟုတ်လားကိုကြီးစိတ်တော်အေးလေကွာအုတ်ကူကြီးကမှအကြီးကြီးအချွန်အတက်တွေနဲ့လှုပ်ထားတာကွာငါစိတ်ထဲထင်တာတော့ရှေးခေတ်တုန်းကဘယင်းနေမင်းကြီးမင်းသားတွေသေးလို့မြုပ်ထားတာထင်တယ်ကွာကိုကြီးစိတ်ကောင်းသွားတော့တခါမှ၆တာလှန်တာမခံရဘူးလားဟာမခံရပါဘူးကွာငါတော်ရရောက်ရင်တော်ပိုင်တောင်းပိုင်တွေကိုတင်ဟေမြောက်ဟေလို့အမဲလိုက်ခွင့်တားကောင်ထောင်ခွင့်တောင်းပြီးတော့မှလှုပ်เสียရှိတာလှုပ်တာကွဒါကြောင့်လားတော့မသိဘူးတခါမှတော့တခါမှကို၆လာလန့်တာမခံရပါဘူးကွကိုကြီးစိန်တော်ပြောတာနဲ့ကျုပ်တော်ခေါင်းပြက်တာကိုစိတ်ဝင်စားလာပြီကိုကြီးစိန်တော်တော့ရင်ကျုပ်ပါခေါ်ဗျာကျုပ်လဲလိုက်မယ်ဟာကောင်းတာပေါ့ကွနောက်နှစ်ရက်သုံးရက်ဆိုရင်ငါသွားမယ်မင်းအစင်းသိပြင်တာငါအကြီးကိုမြစ်တွေတောက်ပေးလာအောင်မယ်တောင်ရမြောက်နေမှာတော့ကိုကြီးစိန်တော်နဲ့ကျုပ်ခေါင်းပြတ်တောင်ကိုလိုက်ခဲ့တယ်။တတော်လုံးကတော့စိမ့်လို့ပြော။ဝါရွက်ဒီလေတို့သားတွေကလည်းတဆေတွေစကားပြောနေတယ်လို့ပဲဗျာ။ဝါပင်နေပုတ်တဲ့အတန်ကလည်းတရဲတွေတကြီးကြီးနဲ့သွားချင်းပုတ်နေသလားထင်ရတယ်။ခေါင်းပြတ်တောင်ဆိုတဲ့နာမည်ကခြောက်နေရလားတော့မပြောတတ်ဘူး။စိတ်ထဲတော့တမျိုးပါပဲ။ကိုကြီးစိန်တော်ပြောတာဟုတ်လိုက်တာဗျာ။မြစ်တွေမှာကောင်းလိုက်တာ။ကိုကြီးစိန်တော်နဲ့ကျုပ်မြစ်တွေချိုးကြတာပြော။မြစ်တွေဂုံလေးနှလုံးလောက်ရတော့မှတငင်းသီးတွေဆွတ်ကြတာတငင်းသီးတွေဂုံလေးတစ်လုံးလောက်ရတော့မိုးကြီးတွေလို့တတင်းသားလောက်ရလိုက်သေးရဲ့ဗျကျုပ်လည်းခူးထားတဲ့အိတ်တွေကိုစီးပြီးတော့မိုးအိတ်ကတော့စီးလို့မဖြစ်ဘူးဗျမိုးတွေရိတ်ကုန်မှာဆိုလို့အားလုံးပြီးတော့ကိုကြီးစိန်တော်ကတတိမင်းနေကြောငါတော့ဝတ်ထောင်လို့ကောင်းတဲ့နေရာတွားကြည့်တာအောင်မယ်ကျုပ်ကတော့လွယ်ရည်ကလေးနဲ့ငကားစေးပေါက်လေးတစ်လိပ်ထုတ်ပြီးတော့ဓလူပြူတော်ကြီးမိခက်ကလေးခတ်ပြီးတော့မင်းကြီးလိုက်တယ်ကိုကြီးစိန်တော်ကတော်တော်လေးတော့ကြာသားဗျနေဝင်တော့မယ်ဒီတော့မှပြင်လာတယ်တတေမင်းပြင်းနေပြီလားပြင်းပါဦးဗျာကိုကြီးစိန်တော်ကြီးလိုတဲ့ပစ္စည်းတွေရောအေးငါနေရာလိုက်ကြည့်ရင်နေရာကောင်းတွေ့တာနဲ့တခါတည်းထောင်ခဲ့လိုက်ပြီဝက်ကိုပြီးထောင်ခဲ့တယ်တောချက်တွေကိုတုတ်ကိုင်းထောင်ခဲ့တယ်ဘေးနားမှာထောင်ခဲ့တာတော့ဗျကိုကြီးစိန်တော်ရဲ့တောဝက်ပြီးကအုတ်ကူကြီးနားမှာတောချက်ကနည်းနည်းတော့လှမ်းနေကွဗျာအုတ်ကူကြီးဟုတ်လားအဲ့ဒီအုတ်ကူကြီးကဘေးနားမှာတော့ဗျဒီမြောက်ဘက်မှာကွမင်းကြည့်ကျင်လို့လား
အခုအပတ်တော့မှာညာရီဖို့တစ်ပင်နဲ့ငါရွေးပြီးပြီအကူကြီးနာပဲစားပြီးတောက်ပြီးရတယ်တက်အိမ်ရောက်မယ်ကဲမိုးမချုပ်ခင်သွားကြမယ်အိတ်တွေရောတဲခဲ့အောင်မလားဗျခွေးစိန်တော်ရဟာတာတွေကလည်းမင်းအိတ်တွေဘသူကယူမာတော့ဟုတ်ကတောင်ပေါ်ကဆင်းမလာတဲကြတာပေါ့ကျုံတဲ့ခွေးစိန်တော်မြောက်ဖက်ကိုထွက်လာခဲ့တယ်တိတ်မသွားရပါဘူးအကူကြီးတော့တွေ့ရပဲဗျဒါငါပြောတဲ့အကူကြီးလေကွာဟုတ်တယ်ဗျို့အုတ်ကူကြီးကဆယ်ပေလောက်မြင့်နေဗျပြက်တင်သားမအုတ်ကူ၃လုံးသာလောက်ရှိတယ်ဂွေးတစ်လုံးလုံးမဲနေတာဗျပါလာတဲ့တပြောင်နဲ့အုတ်ကူရဲ့ခေါင်းရင်ချစ်ကြည့်လိုက်တယ်ဟောစလုံးနေပေါ်လာပြီဗျို့ဂူမာရေးရတဲ့စလုံးနေပေါ်လာပြီဘယင်မင်းမြတ်ရဲ့တစ္ဆာတော်ခံလက်ရတမူမင်းနှကားခေါ်မင်းကြီးနာဂပန်သူဒီတိတော့ဖတ်လို့ရတယ်ဗျအောက်ကစာရန်တွေကတော့ပဲ့ကုန်ပြီဒီတော်ကြီးတဲ့ဂူလို့ပြီးတကြိုခဲ့ပုံထောက်တော့စစ်တိုင်ရင်ကြသွားလို့ဂူသွင်းပြီးထားကြရလို့ထင်မိတယ်ဗျကဲတာတီမင်းသူ့တည်နာပြီးရင်တို့ညလာစားကြဆိုရင်ကျုပ်တို့စားတော့ပြီးတော့ဆက်လေးလေးဖွာပြီးအလင်းကလေးမပြောက်ခင်တက်မင်ပေါ်တက်ခဲ့ကြတယ်အဲကျုပ်တို့မတက်ခင်အပေါ်သွားအောင်မယ်ဆိုပြီးပါလာတဲ့မြက်ခွင်းစေးကိုကွင်းလိုက်တယ်ဗျကျုပ်တို့တက်မင်ပေါ်စားရောက်တာနဲ့ငုံးစားချုပ်တာပဲကျုပ်ရောကိုကြီးချိန်သွားရောအိပ်ပျော်သွားတာပေါ့ဗျာရုပ်တရည်အတန်တစ်ခုကြောင့်ကျွန်တော်လန်နိုးသွားတယ်မျက်စိဖွင့်ကြည့်တော့လာရောင်ရှိရဲ့ဗျကြီးတွေပြိုတာပြိုဝေါကနေပြန်တက်သွားပြီးတစ်ပင်တွေကပြန်နေတယ်ကြီးပြိုတဲ့ကြောင့်ကျုံနိုးသွားပြီမဲ့ကိုကြီးချိန်ဆောင်ကတော့မနှိုးဗျသူအိတ်တဲ့တက်ကိုင်းကြောက်အိတ်တဲ့တက်ကိုင်းတကိုင်းစီလေဗျတိတ်တော့မဝေးပါဘူးခုမှသေချာကြည့်နေတာဗျလာရောင်ကလက်ရတက်မှုမင်းနှခရဲ့အုတ်ကူပေါ်တဲ့တဲ့ကျနေတာကျုံအုတ်ကူကြီးကိုကြည့်ပြီးတော့ကြောချမ်းလာတယ်ဗျအမလေးကျုပ်ကကရောင်ပြီးတော့អော်လိုက်တယ်ဗျတော်သေးတာဗောအတန်ကတိတ်မကျဲလို့အတန်ကအုတ်ကူကြီးနဲ့ငားလန်လောက်กว่าတဲ့နေရာကနေလာတာဗျအဲ့ဒီနေရာမှာယောက်ျားငါးဘက်စာလောက်ရှိရဲ့ညောင်မင်းကြီးကျုပ်ညက်နေကတွေ့ရဲ့ဗျဟာညောင်မင်းကြီးဘေးမှာမှောင်ကြီးထဲမှာရက်နေတယ်မင်းကြီးဗျနဲတဲ့မင်းကြီးမဟုတ်ဘူးဗျဟာမင်းပေါ်မှာလူလူလူဟောထွက်လာပြီမှောင်လေးကနေထွက်လာပြီဟာခေါင်းပြက်ကြီးလားမင်းနဲ့ကြီးပေါ်မှာစီးလာတဲ့လူကအရက်ဆယ်ပေလောက်ရှိမယ်ဗျသူစီးထားတဲ့မင်းကလည်းသာမန်မင်းနေတဲ့နှစ်ဆလောက်ကြီးရဲ့မင်းကြီးဗျဟာရှေ့ကိုထွက်လာပြီဗျကျုပ်ကိုကြီးစိတ်တော်ကိုလှမ်းကြည့်တော့သူလည်းနိုးနေတယ်ဗျကျုပ်ကိုလှည့်ကြည့်နေတယ်ကျုပ်ကသူ့ကိုပါးစပ်ပိုက်ထားဆိုပြီးတော့လက်နဲ့လှုပ်ပြလိုက်တယ်သူဘာမှမြင်ပုံမရဘူးဗျကျုပ်ကလာမြက်ခွင်းစေးကွေးထားလို့မြင်နေရတာမြင်းကြီးကမင်းနှကအုတ်ကူကိုပတ်ပြီးတော့တွားနေရဗျို့ဟောရက်ပြီဗျို့ရက်ပြီအုတ်ကူကြီးရဲ့ခေါင်းရဲ့ဘက်ကမင်းဘော်ကခေါင်းပြက်ကြီးကတေးချာချာကြည့်နေတာဗျဟာဒုက္ခတော့ရောက်ပြီထင်တယ်ဗျို့ကျုပ်ညနေကချစ်ထားတဲ့စားတွေကိုတေးချာကြည့်နေတာဗျအုတ်ကူမှာထွင်းထားတဲ့မင်းနှကဆိုတဲ့စလုံးလေးကိုပုတ်ကြည့်နေတာကျုပ်စိတ်ထင်တော့ခေါင်းပြက်ကြီးတစ်ခုခုကိုတတိယနေပုံပဲဗျခဏနေတော့ခေါင်းပြက်ကြီးထွက်သွားတယ်ကြီးရတာတော့တောင်းအုပ်ကိုဆင်းသွားတဲ့ပုံပဲဗျတတေမင်းဘာမြင်လို့လဲခေါင်းပြက်တရေကြီးပြိုးကိုကြီးစိန်တော်ရပြောပြောဆိုဆိုကိုကြီးစိန်တော်ကမျက်လုံးကြီးပြူးပြီးတော့ကျုပ်နေတဲ့တကိုင်းဘက်ကိုကူးလာလျော်ဒါပေမဲ့နှစ်ယောက်လုံးတော့မအိပ်ရတော့ဘူးဗျာကိုကြီးစိန်တော်ဘာတန်ကြားလို့နိုးလာတာတော့ငါနာတယ်ဝုန်းဆိုတဲ့အတိုင်ကြားလို့နိုးလာတာနေပေါင်းတတေမင်းကြမြင်ရပြီငါကြဘာလို့မြင်ရတော့ထူးထူးဆန်းဆန်းများမြင်ရမလားဆိုပြီးညက်နေကအပေါ့သွားမယ်ဆိုပြီးတော့မျက်ခွင်းစေးကွင်းလာတာဗျငါဒီတော့လာဘူးပါတယ်ဒီလိုမှမကြုံဘူးပါဘူးငါအထင်တော့ညက်နေကမင်းအုပ်ကိုတွားလို့လာမှာမသိဟာဟာဗျမဆိုင်ပါဘူးဗျဒီညကလာစံ73ရက်ဗျခေါင်းပြတရေကြီးကလာစံ73ရက်နေ့ညဆိုရင်ထွက်နေကြထင်တယ်မင်းဘာတွေမြင်လိုက်ရလဲတာတီခေါင်းပြတရေကြီးကဟိုးညောင်မင်းကြီးကထွက်လာတာဗျအဲ့ဒါတူနေတဲ့ဗိမ္မာန်တင်နေထွက်လာပြီးအုပ်ကူကိုပတ်ကြည့်ရပြီးတော့ကျုပ်ညနေကချစ်ထားတဲ့စလုံးလေးကိုလက်နဲ့ပုတ်ကြည့်ပြီးတော့မြင်းကိုဖျန်းခနဲ့ရပြီးတောင်းအုပ်ကိုဆင်းသွားတယ်ဗျဟာဘာတန်းတော့ကဒါဘာဖြစ်တာတော့တာတိမတည်ဘူးဗျကြောက်တော့ကြီးလိမ့်ကြတဲ့အတန်တင်နေမြင်းဖွာတဲ့နီးလာပြီဗျဟောတွေ့ပြုဟောသူ့လက်ထဲကင်လာတဲ့အထုပ်ကိုမြှောက်ပြီးတော့ကြည့်နေတာဗျ။ဟာ။ကောင်းမြတ်ကြီးကအထုပ်မှမဟုတ်လား။အမလေးဖယားဖယား။
ကျုပ်တကူလုံးစက်သိန်းတွေဖြန်းကနေဖြန်းကနေထသွားတာဗျသူဖြတ်လာတဲ့ခေါင်းကြီးကိုကြည့်နေတာဗျသူ့မှာသာခေါင်းမရှိတာဘလို့ကြည့်ပြီးဘလို့မြင်နေတော့ကျုပ်လည်းမသိဘူးဗျခေါင်းပြက်တရေကြီးကအာရပါရအော်ရနေတာဗျသူ့ကြည့်ရတာတော်တော်အာရကျေနေနေတဲ့ပုံပဲဟာသွားပြီသွားပြီသူထွက်လာတဲ့ညောင်မင်းကြီးစီကိုတန်းပြီးတော့သွားနေတာဗျဟာကြောက်သွားပြီဟုတ်ခေါင်းပြက်တရေကြောက်သွားပြီဗျကိုကြီးစိတ်တော်လဲကြားလိုက်တဲ့ပုံပဲဗျဖះဖះနဲ့ဗဇက်ကဖះပဲတနေတာဗျို့တတဲ့မင်းဗာမြင်လိုက်တော့ခေါင်းပြက်ကြီးလက်ထဲမှာလူခေါင်းပြက်ကြီးဆွဲလာတာဗျဟေးဒီတရေကြီးကလူတတ်နိုင်သလားတတရဩကိုကြီးစိတ်တော်ကလည်းတတ်နိုင်လို့ပဲလူခေါင်းကြီးဖြတ်ယူလာတာဗောဗျဘေရွာကဘသူ့ကိုတတ်လိုက်တယ်ဆိုတာမနှက်ဖြန်တော့သိရမှာဗောဗျာဟာတတေသူကလူတက်တာဖြစ်ချင်းမှာဖြစ်မှာပေါ့ကွာသူတို့အချင်းချင်းတက်တာလည်းဖြစ်ချင်းဖြစ်မှာပေါ့ဒါလည်းဟုတ်တာပဲဗျဟာခွေးဥတန်ကြီးပါလားခွေးဥတန်ဟုတ်လားငါလည်းမကြားပါလားတတေအตาညီနေဦးကိုကြီးစိန်တော့အဲ့ဒါမဖဲဝါရဲ့ခွေးတန်ကြီးဗျမဖဲဝါနဲ့အဲ့ဒီခေါင်းပြက်ကြီးဘလို့ပတ်တက်နေလဲမသိဘူးဗျဟာဟုတ်ပါဗျာလာရအောင်မှာရက်နေတာမဖဲဝါရဲ့ခွေးကြီးနဲ့တော့ဟောသူ့နောက်ကမဖဲဝါကြီးပြောကျုပ်ကိုကြီးစိန်တော်ကိုစကားပြောဖို့အချက်ပြလိုက်ပါတယ်ဟောအရက်ဆယ်ပြီလောက်မြင့်နဲ့မဖဲဝါကြီးပေါ့ဗျာသပင်ကြီးကဖားလျားချလို့မျက်လုံးကြီးနှလုံးကနေရပြီးလက်ဖက်ရည်ပကံလုံးနှလုံးသာလောက်ရှိရဲ့သမင်ရင်ရှားကြီးနဲ့ဗျာဟောမင်းကအုတ်ကူကြီးကခုံတက်သွားပြီဗျာနဘောတကောင်လောက်ရှိတဲ့ခွေးကြီးကအုတ်ကူကိုပတ်ပြေးနေတာမဖဲဝါကညောင်မင်းကြီးကိုစိုက်ကြည့်နေတာဗျကျုပ်စိတ်ထင်ကွန်းတရာညက်လောက်ကြတော့လာတဲ့လမ်းတိုင်းပြန်သွားရောဗျကျုပ်လည်းကျုပ်မြင်တာတွေကိုကိုစိန်သောင်းကြီးကိုပြောပြပြီးတော့ခဏအိတ်လိုက်ကြတယ်ကျုပ်တို့လို့တော့နေအောင်ထွက်နေပါကြီးဟာတုတ်ကိုင်းမှာကြက်တွေသုံးကောင်းတော့မိတယ်ဗျဝတ်ထောင်လာတဲ့စီတော့လည်းမိတယ်ဗျတိတ်တော့မကြည့်ဘူးခုနှစ်ပိတ်သာရှစ်ပိတ်သာလောက်ပဲရှိမယ်ဗျကျုပ်တို့လည်းအထုတ်တွေယူပြီးတောက်အုပ်ကိုဆင်းလာခဲ့တယ်။ကိုကြီးစိန်တော်ကကပ်ပလီစုကသူ့အသေးတယောက်ကိုလှဲနေလိုက်ဖို့ခိုင်းတယ်။ထဏောင်းကုန်းရွာထဲဝင်လိုက်တာနဲ့ရွာထဲမှာတခုခုဖြစ်နေမှန်းကျုပ်သိလိုက်တယ်။ရွာထဲကတွေ့သည်များလူတွေအကုန်လုံးမျက်နှာပြက်နေကြတယ်ဗျ။ကိုကြီးတည်းဟောကြောက်ခဲနဲ့တမ်းမိရ။ဘယ်ကပြန်လာကြတာတုံးကွာ။နောက်ပိုင်းကဗျ။ဒီကောင်လေးကြည့်ရတာမျက်နှာမကောင်း။ဟဲ့အောင်ကြောက်ခဲ။ညရွာဖြစ်လို့တုံး။ကိုကြီးတည်းညကရွာမှာလူတက်သွားလို့ဗျ။ဟေးဟေးကျုပ်ရောကိုကြီးစိန်တော်ရောဟေးလို့អော်လိုက်မိတာဗျဘ누구ကိုတက်တာတော့တက်တဲ့သူကိုမိလားရွာနောက်ပိုင်းကဘိုးရခင်ကြီးကိုတက်သွားတာဗျဟေးဘ누구တက်တာတော့ဓာတ်နဲ့ထိုးသွားလားမဟုတ်ဘူးဗျခေါင်းကိုဖြတ်သွားတာအဲ့ဒီခေါင်းကိုလိုက်ရှာနေကြတာအခုထိမတွေ့သေးဘူးဗျဟေးကိုကြီးစိန်တော်ကျုပ်ကိုအတိတ်ပဲပါတယ်အကြည့်နဲ့ကြည့်ရဲ့ဗျအဲ့ဒီဘိုးတော်ကြီးငုံငုံငိုင်ငိုင်ဖြစ်နေတာနှစ်ရက်လောက်ရှိပြီလေဗျာ။ကြောင်ကရမ်းနေပြောပြီးတော့ဘာဒီကြောင်ကရမ်းနေပြောနေလို့တော့ကွာ။ငါကငါမပါတယ်ကွာ။ငါကြောင်မင်းဒီလိုဖြစ်ရတာပါလို့ပြောတယ်ဗျာ။ဟာကျုပ်အန်အောင်လို့အော်လိုက်မိတာဗျို့။တက်တဲ့သူကရောမိပြီလားကွာ။ညာကတိုင်လုံးအိမ်ပေါ်ကျနေရတယ်ဗျာ။ဘိုးတော်ကြီးဘယ်လိုအိမ်ပေါ်ကတကားဖွင့်ပြီးတော့ဆင်းတော့မှမသိဘူးလေဗျာ။မနေ့မိုးနေ့တော့မှဝိုင်းထဲမှာခေါင်းပြက်ကြီးနဲ့တေးနေတာကိုတွေ့ကြတာလေဗျဝိုင်းထဲမှာမြေခွားကြီးလည်းပေပွားနေတာခြံတကားကြီးကလည်းပွင့်လို့တော့ပြောကြတယ်ကိုကြီးတတေကျုပ်သပြင်းချလိုက်ပါတယ်မျက်လုံးထဲမှာတော့ခေါင်းပြက်ကြီးကိုမြှောက်ကြည့်နေတဲ့ခေါင်းပြက်တရေကြီးကိုပဲမြင်တနေတာပေါ့ဗျာဒီညနေ၄နာရီတကြုံမဲ့ပြောတယ်ကိုကြီးတတေတကြီးရောဌာနကလူတွေရောအားလုံးရောက်ပြီးပြီတဲ့ခေါင်းရှာတွေ့သွားလို့လားကွာမတွေ့ပါဘူးဗျာခေါင်းပါပဲတကြုံရမှာလေညနေ၄နာရီထိုးတော့အဘရောကျုပ်ကိုရောကြောက်ခဲရောတန်မဏိရောအတုပလိုက်ပို့ကြတယ်လေကျုပ်တို့ရာဇဝင်မှာတော့ခေါင်းမပါပဲနဲ့တကြွရတဲ့အတုပပါဗျာဒီကိစ္စကိုမဖဲဝါသိလိမ့်မယ်ဆိုတာကျုပ်တွေးမိတာပါဗျာဒီလိုနဲ့နောက်၆လလောက်ကြာတော့တာတရေဟဲ့တာတေပြုတ်ကိုကြီးစိတ်တော့ကျုပ်ဒီမှာရှိပါရဲဗျာဒီလူကကတော်ကမျောနဲ့အိမ်ပေါ်ကိုတက်လာတာဗျာကိုကြီးစိတ်တော့လာဘာဖြစ်လို့လုံးဗျာတာတေငါဘာတိတ်အခြေအနေမကောင်းဘူးကွာဗျာဘိုးကြောင်ဘာဖြစ်လို့တော့ဗျဟိုတစ်ပတ်ကကျုပ်နဲ့တွေ့လို့စကားတော်ပြောခဲ့သေးတယ်လေ
နေမကောင်းတာမဟုတ်ဘူးတာတေရဗျာကိုကြီးစိန်တော်ရဲ့ဘလို့ဖြစ်လို့တော့ဗျာဟိုဘိုးရခင်ကြီးဖြစ်တော့ကလို့ဖြစ်တာကွဟင်ဘလို့ဖြစ်တာတော့ဗျာငကားနားမပါလေကွာဒိဗပြောတာကိုငါနားယောင်သွားတာမင်းမို့လားဒိဗကောင်းကိုဖြတ်သွားတာငါ့ကိုခွင့်လို့ပါငကားရဲ့ရန်သူခံစက်တွဲကိုမင်းဝင်သွားတာဒိဗအကွက်ဆင်ပေးလိုက်တာပါကွာငါမဟုတ်ပါဘူးငကားရတယ်ကွာဟာဘယ်အချိန်ပြောတာတော့ဗျာညာကအိရင်ရောင်ပြီးတော့ပြောတာမနေ့ကနေခင်းနေကြောင်တောင်နဲ့တခွန်းသာနှခွန်းသာပြောနေတာကွာကိုကြီးစိန်တော်တို့တို့ခေါင်းမြတ်တော်မှာညအိတုံးကခေါင်းမြတ်တရေကြီးထွက်လာရဲ့မဖဲဝါလာလာရဲ့ဆက်ဆက်နေလိမ့်မယ်ဗျာဒီတော့ဒီညမဖဲဝါကိုပင့်ပြီးတော့မေးကြည့်ရမယ်ဗျာလောက်ပါတာတရငါပါဒီလိုဖြစ်သွားတာရွာထဲမှာဘသူမှမသိသေးဘူးကွာမြန်နိုင်သမျှတော့မြန်မြန်လောက်ကွာဒီညလုံးမယ်လေဗျာဒါဆိုဘာလို့လဲအမဲသားလို့လားဗျာအမဲသားရရင်တော့ပိုကောင်းတာပေါ့ဗျာဒါဆိုငါပေါကြီးလိုက်မယ်ဗံမွေကောင်းကဆင်းပေါ့လို့အမဲပေါ်တယ်ကွာကိုကြီးစိန်တော်ပြန်လာတော့ကျုပ်ချက်ပြုတ်ပြီးတော့ငါ9နာရီထိုးတော့ကိုကြီးစိန်တော်နဲ့ကျုပ်ထနောင်းကုန်းတင်းချိုင်းကိုလာခဲ့ကြတယ်သုံးစံတိုင်းပေါ့ဗျာเจ้าอมาจีดอมเมฆရဲ့အုတ်ကူကြီးပေါ်မှာတင်ပြီးမဖဲဝါကိုပတ်ထည့်လိုက်တယ်။ညနေခင်းကမြက်ခွေးဆေးကိုမျက်စိတွေမှာကနားကိုပါပုတ်ပြီးဒိဗ္ဗသေတဗန္နကိုရွတ်ပြီးတော့ဖွင့်ထားလိုက်တယ်။မြင်လဲမြင်ကြားလဲကြားရမှာပေါ့ဗျာ။အရှိနေထွန်းအနောက်နေဝင်တောင်တန်ငါကောမြောက်တူဝန်အတွင်းရောက်ရှိရာအရက်ကအမြန်ဆုံးကြွရောက်ခဲ့ပါတင်းချိုင်းရှင်ပါကြီးမဖဲဝါဗျာ။ထနောင်းကတာတေပင့်ဖိတ်ပါတယ်ဗျာ။အတီးတခါမြန်နေပြိုမဖဲဝါချက်ချင်းရောက်လာတယ်။ကြောက်ပြင်ထားတဲ့ဂူကြီးပေါ်ဒူးကြီးနှလုံးထောင်ပြီးတော့စားတော့တာပဲပြို။သူစားလိုက်၊နှက်ကြော်ကြီးအမဲသားဆုံးနေခြားကြည့်လိုက်နေဗျ။ခဏနေတော့ကြုတ်ကိုမော့ကြည့်ပြီးတော့ခေါင်းညိတ်ပြတယ်။တတ်တယ်၊နားတော့အဲ့ဒီခေါင်းပြတ်တောင်ဆိုတာမင်းနဂါခေါင်းပြတ်ပြီးအသက်ခံနေရတဲ့တောင်ပဲ။မင်းနဂါကလက်ရတက်မှုစစ်သူကြီးတယောက်ပဲ။သူ့မှာတငယ်ချင်းနှစ်ယောက်ရှိတယ်။သူတို့လည်းဗိုလ်မင်းတွေပဲ။သူတငယ်ချင်းလေးကိုတိတ်ယုံကြည်ဟာစေရလှုပ်ဝက်ချက်တွေကိုပြောပြတာဒါကိုဒိဗ္ဗနဲ့ဝင်သားကိုရွှေအများကြီးပုံပေးပြီးတရင်နေဝဲယူနေတာအဲ့တော့ကိုမင်းနဂါကမသိတော့အရေးကြီးတဲ့စစ်စင်ရေးကြီးတစ်ခုကိုတငယ်ချင်းတွေပြောပြလိုက်တယ်ဒါကိုရန်သူဘက်ကတိသွားပြီးမင်းနဂါထောင်ချောက်ဆင်ပြီးတော့အဖမ်းခံလိုက်ရတယ်ဒါကိုမင်းနဂါမသိခင်မှာတိသွားတော့အကြီးအကျယ်ဒေါ်လာဖြစ်သွားတယ်အဲ့ဒီစိတ်နဲ့တိတော့သူ့ကိုခေါင်းဖြတ်တဲ့တောင်မှာနေရတယ်အတိတ်ကစေတနာကောင်းတော့သူ့အတွက်နေစရာညောင်ပင်ပိတ်မှန်ပေါက်လာတယ်။ခေါင်းမရှိပေမဲ့သူ့မှာမြင်နိုင်ကြနိုင်စွမ်းသူ့မှာရှိတယ်။ထနောင်းကုန်းမှာဒိဗ္ဗကရှားခင်ဆိုပြီးဖြစ်လာတယ်။ဝင်သားကကြာဦးဆိုပြီးဖြစ်လာတယ်။ဒါကိုမင်းတကားတီသွားတော့ဒိဗ္ဗကိုခေါင်းဖြတ်တတ်သွားတယ်။အခုဝင်သားအလက်ဖြစ်လာတာပေါ့။ဟုတ်ဟုတ်ဟုတ်ပါတယ်ဗျာမဖဲဝါရဲ့။အဲ့ဒီကိစ္စကဘယ်လိုလုပ်ရမလဲလာမေးတာ။ဒီကိစ္စတွေကိုဦးဆောင်ပြီးလုပ်တာ။တစ္ဆာပေါ့ဒိဗ္ဗဝင်သားကိုဒိဗ္ဗကနှုတ်ပိတ်ခိုင်းနေတာအဲ့ဒါကိုမင်းနဂါလည်းသိတယ်ဒီတော့နင်သူ့ကိုကျွတ်လို့အောင်လှုပ်ပေးလိုက်ရင်သူဘသူ့ကိုမှတတ်တော်မှာမဟုတ်ဘူးကျုပ်ဘလို့လှုပ်ပေးရမလဲဆိုတော့ပြောပါမဖဲပါသူ့ကောင်းကိုပြန်ရရင်သူချက်ချင်းကျွတ်သွားမှာသူ့ကောင်းရှိတဲ့နေရာငါသိတယ်စေးစိန်ထားတာအခုထိအကောင်းကြီးရှိသေးတယ်ဟာဟုတ်လားဘယ်မှာရှိရဲဆိုတာကျုပ်ကိုပြောပါမဖဲပါကျုပ်ရအောင်ယူပေးပါမယ်အဲ့ဒီခေါင်းမြတ်တောင်ရဲ့မြောက်ဘက်မှာစင်မတောင်ဆိုတာရှိတယ်အဲ့ဒီတောင်ရဲ့ကပန်းမှာဂူပေါက်တစ်ခုရှိတယ်။အဲ့ဒီဂူပေါက်တစ်ခုကဝင်သွားရင်ကြောက်တလားတစ်ခုတွေ့လိမ့်မယ်။အဲ့ဒီကြောက်တလားထဲမှာမင်းနဂါရဲ့ခေါင်းရှိတယ်။အဲ့ဒီခေါင်းကိုတလားပါယူလာပြီးတော့သူ့ကိုပေါ့တင်ပေးလိုက်။ငါလဲလာခဲ့မယ်။အဲ့ဒီတောင်မှာမင်းနဂါရဲ့တင်းချမ်းရှိလို့အဲ့တောင်ကိုစောင့်နေရတာ။ဟဲ့တာတေနင်လာစမ်း73ရက်မတိုင်မီလောက်ကမယ်။အဲ့ဒီညဝင်သားကိုခေါင်းပြက်မှာထွက်အလာသူ့ခေါင်းကိုမြင်သွားရင်အားလုံးပြီးသွားမယ်။ပြောပြီးစားပြီးစားပြီးရနဲ့မဖဲဝါထွက်သွားတယ်။နတ်ကျော်ကြီးဥဒန်တော်တော်ဝေးတော့မှကျုံနဲ့ကိုကြီးစိန်တော်ပြန်လာခဲ့ကြတယ်။ဒီလိုနဲ့လာစားဆက်နှစ်ရဲ့အစောဆုံးမှာကျုံနဲ့ကိုကြီးစိန်တော်ဆင်မတောင်ကိုထွက်ခဲ့ကြတယ်။ကျုံတို့ဆင်မတောင်မှာဂူပေါက်ရှာတာတစ်ခုမှက၄-၅ခုလောက်တော့ရှိရဲ့ဗျ။မဖဲဝါပြောတဲ့ကြောက်လားဆိုတာလုံးဝရှာမတွေ့ဘူး။ဒီလိုနဲ့မိုးချုပ်သွားပြီးနောက်တစ်နေ့မိုးလင်းတော့ဒီနေ့73ရက်လေဗျာ။ကိုကြီးစိန်တော်လည်းသူ့အဖောက်တဲ့စိတ်ပူတာပေါ့ဒီလိုနဲ့ဆက်ရှာကြပြီးထမင်းစားချိန်ရောက်တော့ပါလာတဲ့ကောင်းချင်းကြည်တော်လေးနဲ့ငချောဖုတ်ကလေးကိုစားကြရင်နဲ့ကျုပ်တို့နောက်ကမြရပင်နေကြပါဂူပေါက်တစ်ခုတုတ်သွားတွေ့တယ်ကျုပ်တို့လည်းစားနေရကဂူထဲကိုချက်ချင်းဝင်သွားလိုက်တယ်ဟာဟ
ဟိုမှာဗျာကိုကြီးစိတ်သာကြောက်တလားကျုပ်ကကြောက်တလားအဖုံးကိုဆွဲဖက်လိုက်တော့ဟာစေးစိတ်ထားတဲ့မင်းတကာခေါင်းပြက်ကြီးဗျာစေးရည်တွေကတော့မရှိတော့ဘူးဒါပေမဲ့စေးအဆန်းကြောင့်ခေါင်းကြီးကမပုတ်ဘူးဗျာကျုပ်ဖြင့်အံ့ဩလိုက်တာဗျာဒါနဲ့ကျုပ်လည်းကြောက်တလားကိုယူပြီးတော့စင်မတောင်ကနေခေါင်းပြက်တောင်ကိုတက်ခဲ့ကြတယ်ညနေ၄နာရီလောက်တော့ရောက်တယ်ဗျာကျောက်တလားကိုမင်းတကာအုပ်ကြီးပေါ်တင်ထားလိုက်တယ်ကျုံနဲ့ကိုကြီးစိန်တော်လဲဟိုတခါတိပင်ကြီးပေါ်ပဲတက်နေလိုက်တာပေါ့ဗျာဒီလိုနဲ့မိုးစချုပ်တာပေါ့ညတကောင်ကျော်တော့မင်းတကာထွက်လာပြီးကျုပ်ကညနေတည်းကမျက်ခွင်းစေးခွင်းထားတော့မြင်နေရတာပေါ့ဗျာဟာနဲ့ကျော်ကြီးဦးတန်းဗျကျုပ်တို့နဲ့နီးနီးလေးကလာတာဗျဟောမဖဲပါလေလာပြီကျုပ်ပြောတော့ကိုကြီးစိန်တော်ကကိုကြီးတီကြီးနဲ့သူပဲမရမလဲဗျာမင်းတကာခေါင်းပြက်တရေကြီးကဟိုတခါတုန်းကလိုပဲချက်ဝတ်တစားရင်းနဲ့ဗျဟောမဖွေရလဲရောက်လာပြီဗျမဖွေပါကမင်းတကာအုတ်ကူဘေးမှာရက်ပြီးတော့ကြောက်တလားကိုလက်ညှိုးထိုးပြတယ်ဟောမင်းတကာကြီးဂုဏကတ်လာပြီးတော့တွေ့သွားပြီအတင်လက်ရတံမူကြီးမင်းတကာအလိုရှိရဲ့တင့်ရန်ခေါင်းပါမဖွေပါပြောလိုက်တော့မင်းတကာကြီးကကြောက်တလားကြီးကိုဖွင့်ကြည့်လိုက်တယ်မင်းကကအာရဝန်းသာရေလိုက်တာဗျပြီးတော့ကြောက်တလားတဲ့ကခေါင်းကြီးကိုယူပြီးတော့သူ့လက်ရင်းကုန်းမှာတက်လိုက်တယ်ဟာအံ့ဩစရာပါဗျာခေါင်းပြက်ကြီးကလက်ရင်းကုန်းတို့ပေါ်တင်လိုက်တာနဲ့ဆက်သွားရောပြုကျုံမဖဲပါကိုကျေးဇူးတင်ပါတယ်ဗျာကျုံမရှိရင်တော့မဒီတင်းကြီးကိုမဖဲပါအဆောင်လေးရသွားပြီပေါ့ဗျာကျုပ်သွားတော့မယ်မဖဲပါကိုနှုတ်ဆက်ခဲ့ပါတယ်ဟောမင်းကကြီးကျွတ်သွားပြီနတ်ကျော်ကြီးဥလိုက်တဲ့အတန်တော်ကြီးတစ်ခုလုံးကိုဟိမ့်သွားတာဗျာမဖဲဝါကြီးပြန်သွားပြီဒါနဲ့ကျုပ်တို့လည်းညာရင်းချင်းပြန်လာခဲ့ကြတယ်ကျုပ်ကိုကြီးစိန်တော်တို့အိမ်လိုက်သွားပြီဘိုးကြောင်ဦးအချီနေကိုကြည့်လိုက်တယ်ဩဃာဒဩဃာဒဩဃာဒကာယကံဝစီကံမနောကံဘိုးကြောင်ဦးကဖះစင်ရှိမှာဖះရှိခိုးလို့ဗျာဒီတော့မှကျုပ်ရောကိုကြီးစိန်တော်ရောရှင်ထဲကအပူတုံးကြီးကျသွားတာပေါ့ဗျာကျေးဇူးတင်လိုက်တာတာတရကျုပ်လည်းကိုကြီးစိန်တော်ရဲ့ရင်ထဲကစကားတိုင်းကိုနားထောင်ပြီးတော့အိမ်ပြန်လာခဲ့တယ်။ကျုပ်ရဲ့ရောက်တော့အဘနဲ့အမေတော့နိုးနေပြီဗျ။ဟဲ့ငွေစိန်ကောင်းချင်းမောင်ချက်ပြီလား။ဒီမှာနှစ်သားတော်ပြန်ရောက်လို့အမေယူလာတဲ့ကောင်းချင်းမောင်ကိုစာရင်ခေါင်းပြက်တောင်ကအချောင်းတွေကိုအဘနဲ့အမေကိုပြောပြလိုက်တာပေါ့ဗျာ။ဟုတ်ကဲ့ပါပရိသတ်များခင်ဗျာအခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရေးဆရာတာတရဲ့ခေါင်းပြက်တောင်ဆောင်မဖဲဝါဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နားဆင်အားပေးခဲ့ကြတဲ့ပရိသတ်တူတယောက်ချင်းစီကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်။နောက်ထပ်ဖီရီမှာပြန်ပြီးတော့ဆုံးနေကြမယ်ဗျ။ကျွန်တော်ကတော့အခုခန့်ပါ။